Hello. No, Iran se puede patelo. A coming in the pecanibono. The 2 years chetty barrage, no. So shop your harashi, did the cajaro. This pue. Children are a chetty, no, the American pekka. Children are a chetty, you know, build on me. No, tilu, tallu, nale, lunlu, Pura mopu. ကျွန်တော်တိတလောက်တတ်တလောက်ကျွန်တော်စဉ်းစားမိတာလေးတွေကိုရှောက်ရှောက်ပြောတာဖြစ်တဲ့အတွက်အရန်ကြီးခံစားနေစရာလည်းမလို Okay အခုကျွန်တော်တို့အီရန်ကိုစတိုက်တော့မယ်ဆိုတာနဲ့အားလုံးကသိပြီးသားတုံးကြီးမြေအောက်ထဲတွေမှာထည့်ထားပြီးတော့ဒီ drone ဆိုတော့အမေရိကန်လိုနိုင်ငံကအီရန်ကိုစတိုက်တော့မယ်ဆိုတာနဲ့ဒီတုံးကြီးရဲ့ drone ရဲ့ပြီးတော့ဒီဟိုမုတ်ရေလက်ကြောကိုပိတ်လိုက်ရင်ပါလောက်ရမလဲဆိုတာက စီမံချက်ကရှိနေတဲ့နော်စစ်ပင်နေရလဲဂျာပဲပုံကျဲလေးရင်းနေပို့လိုက် F3522 တွေပို့လိုက်လုံးနေဂျာပဲဟောစကိုင်ပြီဆိုတော့အစင်သစ်ဖြစ်ပြီလို့ထင်တာတကယ်ကြတော့ဒီ drone တွေကိုမတားနိုင်ဘူးနည်းနည်းတော့ရုပ်ပြစ်တာပေါ့နော်အမေရိကန်လိုနိုင်ငံကြီးကမတားနိုင်ရတဲ့အကြောင်းကလည်းအလုံးတည်ပြီးသားပါပေါ်ပဲနဲ့ထုတ်ပြီးတော့မှ ဟိုတဲပက်တယ်လို့ပြစ်လွှတ်လိုက်တော့ဒီဘက်ကတန်ဖိုးကြီးတဲ့တုံးကြီးတွေကတားတယ်အကုန်လုံးကိုဖြတ်ချဖို့လည်းအစင်မပြေဘူးဖြတ်ချအောင်မှဟိုဘက်ကလွှတ်လိုက်တဲ့ drone နဲ့ဒီဘက်ကပြစ်လိုက်တဲ့တုံးကြီးနဲ့ကစင်းနှုံးကမမြောက်ဘူးဟိုပြောမယ်ဆိုတော့ပြစ်ချလို့တော့ရတယ်စစ်ရေးအရာဟိုဖြတ်ချနိုင်တယ်ပေါ့နော်စီးပွားရေးအရာကြတော့တအားရှုံးသွားပြီဒီ drone တစ်ခုကိုဒီ battery တုံးခွန်းတုံးတစ်ခုနဲ့ဖြတ်ချတယ်ဆိုတာကစီးပွားရေးနဲ့တွက်မယ်ဆိုအရင်ရှုံးသွားတယ် ဆိုတော့အမေရိကန်ကိုယ်တိုင်ကလည်းဒီအီရန်ထုတ်တဲ့ shot လာအဲ့ drone တွေကိုပုံစံတူထုတ်ပြီးတော့လေ့လာပြီးဆိုတော့အားလုံးအစင်သစ်ဖြစ်မှာဝင်တိုက်တယ်လို့ထင်တာအခုတကယ်အီရန်ကတော့တရဆက်ပြစ်လိုက်တဲ့အခါကျတော့တကယ်တန်ဖိုးကြီးတဲ့ radar တွေအစအတိုက်ခံရတယ်ဖြက်စီးခံရတယ်ဒီကြားထဲမှာမှားဖြစ်တာလားဘာဖြစ်တာမှမသိဟို F5 3စီးလည်းပြတ်ထားတယ်ဟို CP လေရင်ကြီးတစ်စီးလည်းပြတ်ကြတယ် ပြီးတော့နောက်ထပ်တက်လာတဲ့တစီကအဲ့ဒီလင်းကွင်းမှာရထားတဲ့ CP လင်း3စင်းကအီရန် drone အီရန်တုံးကြီးထိထားတယ်လို့လည်းပြောပြန်တယ်ဆိုတော့အမေရိကန်သမ္မတတွေတိုက်လာတဲ့မြစစ်ပွဲတွေထဲမှာကြည့်ရင်ဒီစစ်ပွဲကရုပ်အဆိုးဆုံးပဲရှင်းပြောတော့စစ်ရေးစီမံချက်မပြည့်စုံဘူးလို့ပဲကျွန်တော်ပြောချင်တယ်အမေရိကန်လိုနိုင်ငံကဒီလိုဖြစ်တယ်ဆိုတာကကျွန်တော်အထင်တော့ပင်တဂွန်ဖက်ကအစင်သစ်မဖြစ်သေးပဲနဲ့ သမရာကြီးရပဲအမေပေးလိုက်လို့သူတို့စီမံချက်တွေအကုန်လုံးဟောမဖြစ်သေးဘဲနဲ့သူတို့စတိုက်ရသလားပေါ့နော်နံပါတ်1အချက်ပြီးတော့နံပါတ်2အချက်ကပြောမယ်ဆိုတော့မင်းကလေးနဲ့တော့အတူတူအိတ်ချင်နေပေါ့နော်မိန်းမကြတော့မယူချင်ဘူးအဲ့လိုမျိုးဒီနိုင်ငံကိုတော့တိုက်ချင်တယ်မြေပြင်တက်တယ်မလွှတ်ချင်ဘူးအဲ့နှစ်ချက်ကျွန်တော်ထင်တာ မြေပြင်တက်မလွှတ်လို့မရဘူးလေလူတိုင်းတည်ပြီးသားပဲဒီအပေါ်ပုံကျဲုံလောက်နေရတော့နိုင်ငံတစ်ခုဘယ်လိုလုပ်ဟွာဖြစ်မှာလဲစီးပွားရေးသမားဆိုတော့မြေပြင်တက်တွေလွှတ်လိုက်ရင်ကုန်ကြစိတ်များမှလည်းကြောက်တယ်တိုက်လက်တိုက်ချင်တယ်အကုန်ကြလည်းမခံချင်ဘူးအတိကပြဿနာအဲ့ဒါပဲဒီပင်တကွန်နဲ့ဒီသမရာကြားကနားလည်မှုလွဲတာလားဘာလားခုနကကျွန်တော်ပထမပြောတဲ့တစ်ချက်အစင်သစ်မဖြစ်သေးခင်မှာဝင်တိုက်တာလို့ကျွန်တော်ထင်ရတဲ့အချက်ကပါလဲဆိုတော့အတိက drone တွေပေါ့နော်ဒီ drone တွေကို တကယ်ဟန်တာမဲ့တခြားလက်နဲ့မရှိသေးရင်တော့မှဒီအမေရိကန်မှာရှိပြီးသားဟွာရှိတယ် CIWS လို့ခေါ်တဲ့ဒီတာတိုလေကာစနစ်လို့ပဲပြောရမလားဒီကောင်တွေကအတူရေဒါနဲ့ချိန်ပြီးပြစ်တာလို့ပြောတယ် CIWS close in weapon system လားအဲ့လိုဖြစ်မှထင်တယ်အဲ့ဒါနဲ့တားလို့ရတယ်ဒီ shot drone တွေကို ပြီးတော့နောက်တစ်ခုကဒီအမေရိကန်မှာရှိတဲ့ Stinger Manpack ဆိုတာဒီပခုံးတန်းလေကာပေါ့နော်ပခုံးတန်းပြီးပြည့်ရတယ်ဟာအဲ့ဆိုလက်ဒေါ်လာ3သိန်းကနေ6သိန်းကြားပဲရှိရတဲ့ခါပြစ်ကုန်ဒီ Patriot တုံးခွန်းတုံးနဲ့ဆိုင်အများကြီးသက်တာတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ရုရှားယူကရိန်းစစ်ပွဲမှာလည်းအားလုံးတွေ့ပြီးသားပဲရဟတ်ယာဉ်တွေနဲ့လိုက်ပစ်ချတာဒီ drone တွေကိုအဖားချရဟတ်ယာဉ်တွေနဲ့လိုက်ပစ်လို့ရတယ်ဒီသုံးမျိုးပေါ့နော် CIWS ရှိမယ် Stinger Manpack ရှိမယ်ပြီးတော့အဖားချရဟတ်ယာဉ်တွေနဲ့လိုက်ပစ်ချလို့ရတယ်ဒီ drone တွေရန်ကိုအဲ့လိုလုပ်လို့ရရဲ့သားနဲ့ဘာလို့မလုပ်ကြလဲပေါ့နော်ဒါပေမဲ့အီရတ်တန်ယုံကိုပြစ်တဲ့
drone ကိုကြတော့အဲ့ဟိုနဲ့ CIWS နဲ့ပြစ်ချတဲ့ဗီဒီယိုဖိုင်တက်လာတယ်ပေါ့နော်တကယ်လားပါလားတော့မသိဘူးပြီးတော့နောက်တစ်ချက်ကဒီမြေပြင်တက်မလွှတ်ချင်တာပေါ့နော်ဒီနိုင်ငံတနိုင်ငံကိုဝင်တိုက်ပြီဆိုနေရတော့မြေပြင်တက်လွှတ်ကိုလွှတ်ရမယ်ခင်ဗျကောင်မလေးနဲ့8ပြီဆိုမှတော့ယူရတော့မှာဆိုတော့တိုက်လက်တိုက်တဲ့မြေပြင်တက်လက်မလွှတ်ချင်ဘူးဆိုတော့အဲ့မှာဟိုမုတ်ရေလက်ကြပိတ်တန်တဲ့ကိုနာကားပြီလေဟိုမုတ်ရေလက်ကြကိုပြန်ဖွင့်ချင်တယ်ဆိုလို့ရှိရင်အဲ့မြေပြင်တက်တွေလွှတ်ပြီးတော့မှဟိုမုတ်ရေလက်ကြကိုထိန်းခိုင်းလိုက်စင်ပြေတယ်ဒါပေမဲ့အဲ့ဒီမြေပြင်တက်တွေကိုဟိုဘက်ကပြန်တိုက်လာလို့ရှိရင်ဘယ်လိုလုပ်မလဲဒီတိုင်းဟိုမုတ်ရေလက်ကြလေးပဲထိန်းနေလို့မရတော့ဘူးလေအကုန်လုံးမြေပြင်တက်လွှတ်ပြီးတော့မှတနိုင်ငံလုံးသိမ်းမှရမယ်ခုကြနကိုကလေးကဟိုစီယုံကြီးအရန်ကောင်းတာလားရှိပြီးသားအဖွဲ့တွေလည်းဖျော်ဖျက်ဖြစ်အောင်တောင်ပြောမြောက်ပြောကနေဒါသိမ်းမယ်ပြောလိုက်ဟိုအိုင်လန်သိမ်းမယ်ပြောလိုက်နေတော့အထွက်မယ်ပြောလိုက်ဆိုတော့ဘယ်သူမှမကြည့်ဘူးအရေးကြုံတော့ဘာဖြစ်လဲဘယ်သူမှမကူချင်တော့ဘူးအဲ့ဒါတွေလည်းပြဿနာခမရတို့အရန်လေးစားအားထားယုံကြည်ရတဲ့လူကနော်မိပြက်ဆွေပြက်ဖြစ်အောင်ဒါလုပ်တာအရင်သမရတွေတုန်းကတီထားခဲ့တဲ့ဒီနေတော့အဖွဲ့ကြီးတော်မှသူ့ကြောင့်ဟိုရှုပ်ရှက်ခတ်ကုန်ပြီဆိုတော့လုတ်မယ်ဆိုရင်လုတ်လို့ရရဲ့သားနဲ့မလုတ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ပဲစစ်ပွဲမှာမှဟိုမကြုံဖူးတဲ့ပျက်စီးဆုံးရှုံးမှုတွေနော်တကယ် readers ခံရအကျဉ်ခံရတယ်လေဘယ်လောက်ရှက်ဖို့ကောင်းလဲတော့အရေးတဲ့ F5 3စီကအချင်းချင်းမှားပြစ်အိုးစီဖြစ်လေရင်ကြီးရလဲပြက်ကြပြီးတော့စောတော့ပြောတယ်လို့ပဲဟိုဟာရထားတဲ့စီဖြစ်ရင်3စီနဲ့တီးခံရတယ်လို့ပြောတယ်ဒီအဖိုးကြီးတက်ကလေးကဒီအရက်ဖက်လေးနေလေခဏပြက်ကြတယ်နော်တိုက်ဆိုင်တာလားပါလားတော့မသိဘူးအခုစစ်တိုက်တော့လေရန်သူပြစ်ချတာမဟုတ်ပဲနဲ့နော်လေရင်နေခဏပြက်ကြတယ်အခုနောက်ဆုံးထွက်လာတဲ့တဲ့ F35 တောင်မှထိသွားတယ်လို့ပြောတယ်ဒါပေမဲ့ဒီအီရန်ဘက်ကထုတ်တဲ့ဗီဒီယိုဖိုင်ကြတော့ AI လားတကယ်အစ်စ်လားဆိုပြောဖို့တော့နည်းနည်းခက်တယ်ကျွန်တော်အထင်တော့AI မဟုတ်ရင်တော့မှဒီဗီဒီယိုဖိုင်ကြီးအစ်စ်တော်မလို့ဘာဖြစ်လို့လဲဆိုတော့တုံးကြီးအဲ့လောက်ထိထားတဲ့လေရင်တစင်းကဟိုအန်တီယကင်းနဲ့ပြန်ဆင်းနိုင်မှုဆိုတာမလွယ်ဘူးလေဆိုတော့ဘယ်လိုလက်နဲ့ပြစ်လို့ဘယ်လိုဖြစ်သွားတယ်ဆိုတာကတော့ခုထိဘယ်သူမှရှင်းလင်းတော့မသိရသေးဘူးနော်ဒါပေမဲ့ကျွန်တော်အထင်ပေါ့နော်ကျွန်တော်အထင်ပြောရရင်တော့ဒီကိုပြောက်လေရင်နေရအများသောဖြစ်ဒီလက်နဲ့တွေကိုကိုထဲမှာထည့်ထားတယ်အဲ့ဒီလက်နဲ့တွေတုံးကြီးဖြစ်ပုံဖြစ်ထုတ်ပြီးပြစ်တော့မယ်ကျဲတော့မယ်ဆိုရင်တို့ကစပကြီးကဖွင့်ကိုဖွင့်ရတယ်ဆိုတော့အဲ့စပကြီးဖွင့်လိုက်တဲ့အချိန်မှာအဲ့စပကြီးကရေဒါမှာသွားပေါ်တယ်လို့ပြောတယ်အရင်တော့ကလည်းဒီဟိုကိုပြောက်လင်ယူဂိုစလာဗီးယားတော့ကလားပြစ်ချခံရတဲ့တစီအဲ့လိုမျိုးပဲ F117 လားမသိတော့ထိုက်တော့ဆိုတော့ဒီစစ်ပွဲကိုနိုင်ချင်ရင်တော့မြေပြင်တက်မလွှတ်လို့မရဘူးမြေပြင်တက်လွှတ်ရမယ်ကောင်မလေးနဲ့ 8B ဆိုမှတော့ယူရတော့မှာပေါ့နော်တတိုင်းပြစ်ထားလို့စာပြီးနားမလဲလို့ပဲရမယ်ဒါမှမဟုတ်ရင်တော့မြေပြင်တက်မလွှတ်ချင်ဘူးဆိုတော့သူတို့ကလူတစ်ရွေးပြီးတင်လိုက်အဲ့ဒါကိုပုံကျဲပြီးတုတ်တင်လိုက်သူတို့လူတစ်ရွေးပြီးတင်လိုက်ပုံကျဲပြီးတုတ်တင်လိုက်12ရာသီပတ်လုံးပုံကျဲနေဖို့ပဲရှိရနော်ဆိုတော့ဒီညမှာကျွန်တော်တစ်ဖက်ပိတ် Republic တွေကိုတခုပြောချင်တာကအမေရိကန်သမ္မတတွေဟာစစ်တိုက်ဖို့မွေဖွာလာတဲ့လူတွေဖြစ်တယ်နော်ဟိုသမ္မတစစ်တိုက်လို့ဒီသမ္မတစစ်တိုက်လို့ဟို Democratic တွေ Republic တွေခွဲပြောနေစရာအကြောင်းမရှိဘူးဒီညမှာအဲ့တော့ခမရတို့သမ္မတကြီးစစ်မတိုက်ပါဘူးလို့ကြွေးကြော်ခဲ့ကြတာပေါ့နော်ဒါပေမဲ့အခုသူလည်းစစ်တိုက်ရတာပဲဆိုတော့အများကြီးပြောရင်လည်းအများကြီးဟွာဖြစ်တယ်နော်ဒီလောက်ရထားလိုက်တော့ Okay